င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ9ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့မော်ဒမြိုင်မြို့မှခင်လီထဲဒရိုက်ကော်မြို့မှခရစ်စတင်ဂျီနန်ညောင်းမြို့မှထွန်ဝင်းနဲ့ထွန်လင်းအမဝညီကိုမိုင်းရယ်မြို့မှအိမြန်မွန်စင်မြို့လူလင်မှခင်တန်းတွေထန်းပင်မြို့နယ်ကြောက်တော်ဝါယူအမမောင်ကိုကိုပင်လယ်ဘူးတောင်ကုန်းမှဝေငိမ့်အီအီတန်မော်လမြိုင်သာသနာမှပုံပုံဂရီဂိုရီထွန်လွင်အန်ဒရီအင်ပါယာဓာတ်ပုံတိုင်းမှဆိုင်မွန်နှင့်နီကိုလတ်အမဝညီကိုစိန်ဂျိုးဆက်ဒီလာရှင်အသင်္ကိုင်းမှဆက်ဆဲရိုစီအုံးရင်တို့ပဲဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ9ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များနာစဉ်အပေးနေသူများအားလုံးပေါ်ဖျားရှင်ရဲ့ကောင်းကြီးများစတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန်ရှင်ဆယ်ရယ်တိဆိုထားတဲ့စုတောင်းခြင်းအမှန်တရားဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်
ချစ်ပါမယ်တက်ကူတူရှာဒူလောဘကတိုင်းချေမြေကြီးကြပါလိမ့်ရှူရီတောင်းမနေဒင်းတို့ကရီဘလာညာလိုလေဒင်းတို့ကရီဘလာညာလိုလေသမန်ကာလအတိုင်း28ချိန်မြောက်တနင်္ဂနွေနေ့ရှမတေဦးအေဝင်ငယ်လေးချံအခန်းကြီး21အခန်းငယ်33မှ43တိုင်းအခြားပုံပမာတစ်ခုကိုနားထောင်ကြတော့နေပိုင်ရှင်တယောက်ဒီတပိဥယင်ကိုစိုက်ပျိုး၍ခြံဝင်းခတ်ကာယံပြည်လင်အတွင်း၌တပိရည်ညှစ်သောစင်ကိုတူးလေ၏သူသည်ဧစဉ်ကိုလည်းစောက်ထားပြီးတိသာတုတ်သူတို့အားငှားရမ်းခဲ့၍အခြားတိုင်းပြည်သို့ထွက်ခွာသွားလေ၏။တပြည့်ခုစုချိန်လိလာသောအခါသူသည်တိသာကအရာယူရန်အစီကံများကိုတိသာလုတ်သူတို့ထံသို့ဆက်လွတ်လိုက်၏။ထို့အခါတိသာလုတ်သူတို့သည်ထိုအစီကံများကိုဖမ်းပြီးလေတူဦးကိုကြိုက်နှက်ကြပြီးတူဦးကိုတတ်ကာနောက်တူဦးကိုကြောက်ခဲနှင့်ပေါက်ကြ၏။တပန်သူသည်ယခင်ထက်အရေးအတွက်ပိုများသောအစီကံတို့ကိုစေလွတ်ပြန်လင်းတိသာလုတ်သူတို့သည်သူတို့ကိုလည်းထုံဤတူပြုကြ၏နောက်ဆုံးမူကားသူသည်ထိုသူတို့သည်ငါ၏သားကိုလေးစားကြမည်ဟုဆို၍မိမိ၏သားကိုသူတို့ထံသို့စေလွတ်လေ၏သို့သောတိသာလုတ်သူတို့သည်သားဖြစ်သူကိုမြင်လျှင်ဤသူသည်အမွေခံသားဖြစ်၏လာကြလော့သူကိုတတ်၍သူ၏အမွေတို့ကိုယူကြကုန်အံ့ဟုအချင်းချင်းပြောဆိုကြ၏ထို့နောက်သူတို့သည်သူကိုဖမ်းပြီးလင်ဥယျာဉ်ပြင်သို့မောင်းထုတ်၍တတ်ပစ်ကြ၏တို့ဖြစ်လင်တပည့်ဥယျာဉ်ပိုင်ရှင်လာသောအခါသူသည်ထိုတိသားလုပ်သူတို့အားမိတို့ပြုလိမ့်မည်နည်းဟုမေးတော်မူ၏သူတို့ကသူသည်ဆုတ်ယုတ်တော်သူတို့ကိုအသေးစိုးနှင့်သိစေလိမ့်မည်ဤတပည့်ဥယျာဉ်ကိုလည်းတပည့်ပေါ်သည့်အရာသည်များ၌တိသားကပေးမည်အခြားသောတိသားလုပ်သူတို့အားငှားရမ်းပါလိမ့်မည်ဟုပြောဆိုကြ၏ယေရှုကလည်းထိုက်ကိုဆောက်သောသူတို့ပယ်ထားသောကြောက်သည်အဓိကကြသည့်တောင်းကျုပ်ကြောက်ဖြစ်လာလေပြီ။ဤမှုသည်ဖျားသခင်ပြုတော်မူသောအမှုဖြစ်၍ငါတို့မျက်မှောက်၌အံ့ဖွယ်ရာဖြစ်လေပြီဟုသောကြံစကားကိုသင်တို့မဖတ်ဘူးကြတော်။ထို့ကြောင့်သင်တို့အားငါဆိုသည်ကဖျားသခင်၏နိုင်ငံတော်ကိုသင်တို့ထာမရုပ်သိမ်း၍နိုင်ငံတော်နှင့်ဆိုင်သောအတိအပွင့်များကိုတီးပွင့်စေမည်သူတို့အားပေးတော်မူလိမ့်မည်။ဤဒီကယေရှုခရစ်သူခင်ဤမြတ်တော်ဧဝံဂေလိတရားတော်ပဲ လာသွားသောညီကိုမောင်နှမပေါင်းတို့ဒီနေ့တာမာကာလ28ကြိမ်မြောက်တနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး21အခန်းငယ်33မှ43အထိဖြစ်ပါတယ်။ယနေ့ယေရှုဖျားရှင်မိန့်တော်မူတဲ့ပုံဥပမာကတော့ကိုယ်စပိဥယင်ကိုသီးစားလုပ်သူတွေကိုလှုပ်ခိုင်းပြီးစပိသီးသီးကျင်တန်တော့သီးစားလုပ်သူတွေကစပည့်ဥယင်ပိုင်ရှင်ကိုတီးစားကမပီးတဲ့ကျေးဇူးမတိကြတဲ့တီးစားလုပ်သူတွေအကြောင်းကိုက
ကြားနာရပါတယ်။သီစာလှုပ်သူတွေဆိုတာကကိုပိုင်နဲ့စပိဥယင်တော့မဟုတ်ပါဘူး။သူများဥယင်မှာအလုတ်လုတ်ပေးပြီးအသီးသီးချိန်တန်တော့အလုတ်လုတ်ပေးသူနဲ့ဥယင်ပန်းရှင်တို့ကရတဲ့အကျိုးမြတ်ကိုသဘောတူထားတဲ့အတိုင်းခွဲဝေယူရတဲ့သူတွေဖြစ်ပါတယ်။အခုဥမာပုံမြင်တဲ့ကခိုင်နိုင်ထားတဲ့သူတွေကတော့စပိဥယင်ပန်းရှင်ဆိုတာကဖျားသခင်ကိုပြောတာပါစပိဥယင်ဆိုတာကဖျားသခင်ရွေးကောက်ထားတဲ့အစ္စရာလူမျိုးကိုပြောတာပါတီစာအဖြစ်အငှားလုပ်သူတွေကတော့ဖျားသခင်ရဲ့လူမျိုးတော်ကိုဥဆောင်နေတဲ့ဘာသာရေးခေါင်းဆောင်တွေပါပဲတီစာကရယူဖို့ပန်းရှင်ကစေလွတ်လိုက်တဲ့အစီကံတွေဆိုတာကပရောဖက်တွေပါပဲနောက်ဆုံးစေလွတ်လိုက်တဲ့ပန်ရှင်ရဲ့သားဆိုတာကတော့သခင်ယေရှုကိုဆိုလိုပါတယ်အစပထမစေလွတ်လိုက်တဲ့ပရောဖက်တွေရဲ့စကားကိုလည်းနားမထောင်ပဲခဲနဲ့ပောက်ကြတယ်တတ်ကြတယ်နောက်ဆုံးသားတော်သခင်ယေရှုကိုစေလွတ်ပြန်တော့လဲတတ်ကြလိမ့်မယ်ဆိုတာကိုပုံဥပမာနဲ့ဖော်ပြထားပါတယ်ဥယင်ပိုင်ရှင်ဖျားသခင်ဘက်ကအစာအဆုံးအကုန်လုတ်ပီးပြီးသားပါစပီးဥယင်ကိုစိုက်ပြိုးတယ်ခြံဝင်းကိုကာယံတယ်စပီးရည်ညှစ်တဲ့ကျင်းကိုလည်းအစင်သင့်လုတ်ပီးထားတယ်ဥယင်ကိုစောင့်ရှောက်ဖို့လင့်စင်ကိုလည်းထိုးထားပြီးသားဖြစ်ပါတယ်ကိုင်းပြီးစားလုတ်ကြမဲ့လူတွေဘက်ကဘာလုတ်เสียကြံသေးတယ်လဲအသင့်စိုက်ပြိုးပြီးသားအပင်တွေကိုအသီးသီးစီဖို့ထိမ့်သိမ့်ယုံမူပဲကြံပါတော့တယ်ဒါကိုသီးစားလုတ်ကြတဲ့လူတွေကမာနာကြီးပြီးသပိဥယင်ကကိုပိုင်တာလူလူကိုကိုကိုခြံပိုင်ရှင်ကြီးလူလူဖြစ်လာကြပါတယ်ကျွန်တော်တို့မှရှိတဲ့အရာအလုံးဟာရှင်းနေတဲ့အသက်ကပါဆဖရာသခင်ကပိုင်ပါတယ်ကိုပိုင်နာဘာမှမရှိပါဘူးကို့အသက်ကိုကိုပိုင်တယ်ဆိုရင်သင်သေးတဲ့ခါအသက်ပြောက်တဲ့ခါကို့ကိုကိုအသက်ပြန်ရှင်အောင်လုပ်နိုင်လို့လားဖျားသခင်ဘက်ကကျွန်တော်တို့အတွက်နေစရာကဘာကြီးစားစရာအမျိုးစုံစီမံခန့်ခွဲတတ်တဲ့အသိဉာဏ်အုံနောက်လိုတာအကုန်ပေးပြီးပြီမှခိုင်းတာပါယနေ့ဖတ်ရတဲ့ပရောဖက်ဟေရှာယကျမ်းစာမှာသင်ငန်းစာကတော့ဖျားသခင်ကအစ္စရာအလူမျိုးကိုရွေးကောက်ထားရတဲ့အကြောင်းကတော့ဒီလူမျိုးမှတဆင့်ကောင်းသောအသီးကိုသီးစေဖို့ပါပဲဒါကကျမ်းစာစကားနဲ့ပြောတာကောင်းသောအသီးကိုသီးစေဖို့ဆိုတာကဘာပြောချင်တာလဲဆိုရင်အစ္စရာအလူမျိုးတွေကကျမ်းကဘာသူကဘာသားတွေအတွေ့ဖျားသခင်ကိုယုံကြည်ရမှာစံပြဖြစ်ရမယ်အဲ့ဒီလိုဖျားသခင်ကိုယုံကြည်ကိုးကွယ်ရမှစိတ်ကောင်းရှိလာကြတယ်နူးညံ့သိမ်မွေ့လာကြတယ်ချစ်တက်လာကြတယ်အရာရာကိုခံထမ်းနိုင်ကြတယ်ဆိုတဲ့ကောင်းကျိုးတွေဖြစ်ထွန်းလာစေဖို့ဒီလူမျိုးတစ်မျိုးကိုရွေးကောက်ခဲ့တာပါဧဝံဂေလိကျမ်းစာအစမှာတန်ယောဟန်ဘာပတိစတာမိန့်တော်မူထားသလိုကောင်းသောအသီးကိုမသီးတဲ့အပင်ဟူသည်မကိုခုတ်လှဲ၍မိသည်သို့ပစ်ချလိမ့်မယ်ဆိုတာကိုဖတ်ဖူးရမှာပေါ့ယနေ့ပထမကျမ်းစာမှာကောင်းသောသပြည့်သီးကိုမသီးပဲသူတို့စိုက်လိုက်တဲ့သပြည့်ပင်ကခြင်တဲ့သပြည့်သီးကိုပဲသီးနေလို့ဥယင်ပိုင်ရှင်ကဒါကိုမြေလံရှင်းလင်းပစ်ပြီးပြန်စိုက်မယ်ဆိုတာကတော့ဖတ်ရှုရတာကိုတွေ့ရပါတယ်ယနေ့ဘုန်းကြီးဖတ်သွားတဲ့ဧဝံဂေလိကျမ်းစာအဆုံးမှာလေပြီးစားကရယူဖို့စစ်လွတ်ခံရတဲ့အစီကံတွေနဲ့နောက်ဆုံးပန်ရှင်ရဲ့သားကိုပါတက်လိုက်ကြတဲ့ပြီးစားလှုပ်ဆောင်သူတွေကိုပန်ရှင်ကိုယ်တိုင်လာပြီးစိုးရုပ်တဲ့လူကိုစိုးရုပ်တဲ့အတိုင်းအသေးစိုးနဲ့သေစိမ့်လိုက်မယ်ဆိုတာဖော်ပြထားပါတယ်အဲ့ဒီလူအပြတ်ရှင်းပြီးတံပိုးရှိလာတဲ့သပိဥယင်ကိုလေတီးစားကမှန်မှန်ပေးမဲ့အခြားသူတွေကိုငာယံတော့မယ်တဲ့ဘာသာသူတို့ဖျားသခင်ဘက်ကကျွန်တော်တို့အတွက်အစာအဆုံး
လုတ်ပေးပြီးသားပါနေစရာကဘာစားစရာအဆုံးစီမံခန့်ခွဲစင်စားတတ်တဲ့အုံနောက်ပေးပြီးသားပါဒါဆိုရင်ကျွန်တော်တို့လူတွေဘက်ကဘာလုတ်စရာကြံပါတော့တလဲဒုတိယကျမ်းစာမှာရှင်ပေါလုကဘာလုတ်စရာကြံသေးတလဲဆိုတာကိုအခုလို့ရေးပြထားပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး၄အခန်းငယ်၆မြည်သည့်အမှုအတွက်မြစိုးရင်ပူပန်ခြင်းမရှိကြနှင့်အရာအားလုံးတို့၌ကျေးဇူးတင်ချီးမွမ်းလျက်ဆုတောင်းပတ္ထနာနှင့်အတနာခံတောင်းလျှောက်ခြင်းအပြင်သင်တို့တောင်းလျှောက်တဲ့အရာကိုဖျားသခင်သိစေကြလောတဲ့စိတ်ပူပန်နေမဲ့အစာအဲ့ဒီပူပန်စိုးရင်စရာတီအစဉ်ပြေစီဖို့အတွက်ဆုတောင်းပါကိုလိုအပ်နေတာကိုဖျားသခင်ထာမဆုတောင်းပြီးအတနာခံပါတဲ့အဲ့ဒီလိုဆုတောင်းနေခြင်းလူတို့တည်နာလေသမျှတို့အားလုံးတို့ထဲတာလွန်ကြီးမြတ်တဲ့ဖျားသခင်ရဲ့ငြိမ်းချမ်းသာရခြင်းတွေသင်ခံစားရလိမ့်မယ်ဖျားပေးတဲ့ငြိမ်းချမ်းသာရခြင်းတွေဟာသင်ရဲ့စိတ်လုံးသားတွေအကြံစီတွေကိုစောင့်ရှောက်လိမ့်မယ်တဲ့စိတ်စဝေးစွာပူပန်စရာတွေမရှိတော့ဘူးပေါ့ဒါဆိုရင်ကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတာဒီကိုတန်ပေါ်လူကအခုလိုရေးပြထားပါတယ်ညီအကိုတို့သင်တို့ဒီမှန်ကန်သောအရာဆိုရင်လုပ်လေးစားဂုဏ်ယူဝယ်သောအရာမှန်သမျှကိုလုပ်တရားမျှတသောအရာဆိုရင်လုပ်ဖြူစင်တဲ့အရာဆိုရင်ဆက်တာလုပ်နှစ်သက်မြန်နိုးပွဲအရာဆိုရင်ဆက်တာလို့တာယာနာပြောပွဲတဲ့စကားတွေကိုပြောပါချီမွန်ဂုံပြူထိုက်တဲ့အရာပန်သမျှကိုလုပ်ပါဆိုပြီးတော့တန်ပေါ်လူကလမ်းညွန်ထားပါတယ်ဒါတွေဟာကျွန်တော်တို့ဘက်ကလုပ်ဖို့ကြားနေတဲ့ကျင့်စဉ်တွေပါပဲဒါတွေကိုကြင့်ကြံရင်ဘယ်လိုဖြစ်မလဲဆိုတာကိုစက်ဖတ်ကြည့်ရအောင်သင်တို့ဒီငါ၌သင်ယူရရှိ၍ကြားနာသိမြင်သမျှတို့ကိုကျင့်ကြလျင်အဲ့လိုကျင့်ကြနေထိုင်နေဆိုရင်ဘာရမလဲငြိမ်းချမ်းသာရခြင်းဤဖျားသခင်သည်သင်တို့နှင့်အတူရှိတော်မူလိမ့်မယ်တဲ့ဒါဆိုရင်ဘာများထပ်လိုခြင်းပေးပါသလဲအာလုံးပြည့်စုံနေပါပြီဒါကြောင့်ယေရှုဖျားရှင်လမ်းညွှန်ပေးတဲ့ကျင့်စဉ်တွေကိုတတိဝရိယနဲ့ကြင့်ကြံနေထိုင်ရင်ကျွန်တော်တို့နေတိုင်းစိတ်ပူပင်စရာတွေလျော့နေလာပြီးဘုရားသခင်ပေးတဲ့ငြိမ်းချမ်းသာရခြင်းကိုနေတိုင်းခံစားရပါလိမ့်မယ်။နားဆင်သူအားလုံးပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။
ကျွေလွဲ့သွားသောအာဆာနီသူရဲကောင်းများတွေဆူတောင်းမြတ်တာညီချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်း၏တွင်တိုက်ပွဲဝင်ရင်ကျွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရည်ရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရူးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉာဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံရန်အားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီမဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်ပြောပါစေ ตาရဲ့အသေးကပူဇော်ကတော်ပြူလိုက်ပါれဒီလိုပျော်ရွှင်စရာအမေများပွဲနေရဲ့တပင်ခေါင်းစဉ်ငြိမ်ချမ်းအိမ်များကြပါစေလူမျိုးလုံးနဲ့အမေစောစောမှခဲ့ဘူးတယ်မင်းရဲ့စကားများကိုပြန်ကြတိုင်းသာစိတ်ဝဲယမန်တောင်တာတရားခါခါရမိတယ်အော်အမေရဲ့ချင်းမြတ်တာသာယာနာပြောပွဲအမေရဲ့စကားကြာလိုက်ရတဲ့ယင်မဆင်းပေအင်းများခဲ့ပါတယ်ဒီလိုစေတနာတွေအမေရဲ့ကျေးဇူးများကကွယ်ထောင်စဉ်ငြိမ်းချမ်းအင်းများခဲ့ပါတယ်ဘုကွယ်အမေဘဝကိုတကယ်ပဲသာသနာမိတယ်သာရဲ့ဘဝအတွက်မေဟာပထမဖြစ်စေပါမယ်အမေရဲ့မပေးတော့ပါ။ Oh, အမေရဲ့ချစ်မြတ်တာ
ော်ပါစေ။သာရဲ့အသက်ကပူဇော်ကာရဝပြုလိုက်ပါれ။ဒီလိုပျော်ရွှင်စရာမင်းများဖွယ်နေရဲ့သဖြင့်။သာဝစဉ်ငြိမ်းချမ်းအေးမြကြပါစေ။မေပြောမယ်ရဲ့တွေ့တကယ်ပဲသာတွေ့လို့ဆိုတော့ပါအမေမြဲပြုံးနိုင်ဖို့ယမနောင်တတရားခါခါရမိတယ်အော်အမေရဲ့ချင်းမြတ်တာအော်မိမိရဲ့ပြောပါစေတာရဲ့အသက်ကကတော့ပြူလိုက်ပါれဒီလိုပျော်ရွှင်စရာအမေများဖွယ်နေရဲ့တပင်သာဝစီငြိမ်းချမ်းအေးမြကြပါစေအော်မိမိရဲ့ပြောပါစေရှင်ရေဒီယိုဗီရီတပ်အရှာအာရှသမတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ